ကိုကောင်းမြောက်လဲမေးချင်ပါတယ်။တုံးဆဲသူလူအနေနဲ့ပေါ့နော်။အဲကိုကိုရွေးကူတာပဲဖြစ်ဖြစ်ကိုရဲ့ဒီစီးပွားရေးလုပ်ငန်းပဲဖြစ်ဖြစ်ပေါ့နော်။ဒီလောက်များတဲ့ဒီအမကန်နေပေါ့နော်။နိုင်ငံသားတွေရောပြည်တွင်းတွေရောဖက်ဆက်တွေရောဆိုတော့ကိုဘယ်လိုမျိုးရွေးချယ်မလဲပေါ့နော်။ကိုဘယ်လိုသူတွေစပီးတာစာပစ်တွေလဲအများကြီးပေးမှာဆိုတော့လေဘယ်လိုမျိုးရွေးချယ်ဆုံးဖြတ်မလဲဆိုတာပြောပြ
local service ကိုလည်းပိုကောင်းလာအောင် drive လုပ်ဆိုတော့လေအမ်ဆိုတော့ကျွန်တော်ဘသူဘယ်အကိုဘယ်လိုမျိုးရွေးချယ်မလဲတော့မပြောချင်ဘူးဘာလို့ဆိုတော့ I'm a health insurance ကျွန်တော် health care ဘက်ကကျွန်တော် health insurance ကနှစ်ခုပဲရှိကျွန်တော်က premium ရယ် premium ကဒီလာစင်ဂျေလာနှစ်စင်ဂျေလာပေးရတဲ့ဟာနောက်ပြီးကျတော့ block coverage လုပ်မလဲပေါ့ coverage လုပ်မယ်ဆိုတော့ကျွန်တော်တို့ဒီ US to UK လို့ပြောရမယ်ဆိုတော့တို့ basic coverage ကသူ general practitioner GP တို့အထိပဲသွားတာရှိတယ်နောက်ပြီးကျတော့specialist တွေသွားတာရှိ specialist တွေသွားတာကြတော့နည်းနည်းဈေးပိုကြီးတဲ့ဟာတွေပေါ့ဆိုတော့မိမိဒီသုံးဆွဲရလို့အနေနဲ့ပြောရမယ်ဆိုကိုယ့်ရဲ့ disposable income ကဘလောက်လဲအဲ disposable income ဘလောက်လဲနောက်ပြီးကျတော့ကျွန်တော်တို့ဒီဘလောက်အထိတက်တောင်းတက်တာစုပြီးတော့လေမိမိရဲ့ဒီ life ကိုဘယ်လိုမျိုးရှေ့ဆက်သွားနိုင်မလဲနောက်ပြီးကျတော့နောက်ပြီးတော့ဒီကျွန်တော်တို့ရဲ့ဒီလုပ်ထားတဲ့ plan က check up တွေရောပါရလားနှစ်စဉ် check up တွေရောပါရလားတခါလေကျတော့ဒီတချို့ plan တွေကကျွန်တော်နှစ်စဉ် check up တွေမပါတာရှိတယ်ပါတာရှိတယ်အဲနောက်ပြီးတော့ကျွန်တော်တို့ရဲ့ဒီ critical illness insurance တွေကြတော့လေဒီအကြီးစားတွေကြတော့လေဘယ်လောက်ထိ cover လုပ်လဲတခါလေကျရင် cover လုပ်တဲ့ဟာကိုမှန်းထားရတဲ့နည်းနည်းရှိဆိုတော့ပြည်တွင်းပြည်ပအနေနဲ့ကျွန်တော်ဘာမှ preference တော့ရှိတာမဟုတ်ဒါပေမဲ့ကိုယ့်ရဲ့plan ya insurance policy insurance plan and insurance coverage ကဘလောက်ရှိလဲဆိုတာကိုမိမိကိုယ်ကိုသိသင့်ပါတယ်ဒါမှဒီတိုင်းပဲဒီတိရမှာကျွန်တော်9နှစ်လောက်ပတ်စံပေးပြီးတော့တကယ်ဖြစ်တော့မှဟာဒီ cover လုပ်တဲ့ဟာ 10% လောက်တော့မရှိဘူးဆိုရင်လည်းဟိုဒီသုံးဆွဲရအနေနဲ့ကျတော့ဘယ်လိုပြောရမလဲကိုစိတ်ကျဉ်တယ်မသိမရှိဘူးပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့အဲ့ဒီလာတဲ့ competition တွေဒီ people competition တွေကျွန်တော်တို့ရဲ့ဒီပြည်တွင်းက drive တင်နဲ့အတူတူလုပ်ပြီးတော့ကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံရဲ့တကယ် all insure လို့ပို့တဲ့ကျွန်တော်အလိုမျိုး well all insure လို့ပို့တဲ့ကျွန်တော်ထင်တာကတော့ပိုကောင်းပါတယ်ပေါ့နော်ပို့ပြီးတော့ကျွန်တော် there's a good future to okay ကျေးဇူးပါဟုတ်အဲ့ဆိုဒီနေ့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးပေါ့နော်အဲကိုတို့မှာအင်္ဂလိပ်ရောပေါ့နော်အားလုံးမှာဒီဖြစ်ဆက်ပြောကြလို့ရှိရင်လည်းပြောပြပေါ့ဗျာဟုတ်ကဲ့အင်္ဂလိပ်ပြောပြပေါ့ဟုတ်ကဲ့ပါကျွန်တော်နေတော့ဒီနေ့အစမှပြောသလိုပါပဲကျွန်တော်တို့နိုင်ငံတော်ဒီဖို့ပြည့်အတွက်အားလုံးဝိုင်းဝန်းဆောင်နေတဲ့အချိန်မှာကျွန်တော်တို့ဒီအမကလုပ်ငန်းဒီဟိုဂျန်နရယ်ပြောရတာပေါ့နော်လူတယောက်ကိုချမ်းသာအောင်ချက်ချင်းမဆောင်ပြောပြတော့လဲသူရှိပြီးသား status ပေါ့နော်ရှိပြီးသား status ကိုကျွန်တော်ထိန်းသိမ်းပေးနိုင်တာပေါ့နော်အဲ့တော့သူ့ရဲ့စီးပွားသူ့ရဲ့ဝေးသူ့ကျမရဲ့အသက်စာပြထိန်းသိမ်းပေးနိုင်တဲ့အတွက်ကြောင့်ဒါအင်တာမအရေးကြီးတဲ့ sector ဖြစ်ပါတယ်ပြီးတော့ financial services မှာ bank ရဲ့သူ need to equally important ပေါ့နော်အရေးကြီးတဲ့လုပ်ငန်းလို့ဖြစ်ပါတယ်အဲကြောင့်ဒီလုပ်ငန်းကဆိုလို့ရှိရင်ဒီ online အောင်မြင်ဖို့အတွက်ကျွန်တော်တို့ဒီမှာလုပ်ငန်းလုပ်ကန်နေတဲ့ company တွေရောနောက်တစ်ခါပြည်သူတွေကလည်းဒီ Amazon knowledge ကိုကျွန်တော်တို့ပွားများပြီးတော့ကျွန်တော်တို့ဒီပေါ်မှာ Amazon လုပ်ငန်းကိုယုံကြည်နဲ့ဆောင်ရွက်ကြဖို့နောက်နိုင်ငံတော်ကလည်းကျွန်တော်တို့လိုအပ်တဲ့ပတ်မှုတွေပေးနေတဲ့အတွက်ကြောင့် Amazon synergy အောင်မြင်ဖို့အတွက်ကျွန်တော်အားလုံးပူးပေါင်းဆောင်ရွက်ခြင်းအပြင် Amazon လုပ်ငန်းတို့တက်မယ် Amazon လုပ်ငန်းတို့တက်ရအပြင်စီးပွားရေးကိုဓာတ်ရိုက်ချုပ်ပြီးဆိုအကြတဲ့ကြောင့်ကျွန်တော်မျှမန်းထားတဲ့ကျွန်တော်တို့နိုင်ငံဒီကနဲ့ဒီထွတ်တက်တဲ့ပုံပြတဲ့တိုင်းပြည်တို့အများဆုံးရောက်ရှိမှာဖြစ်ပါတယ်။အဲဒါကြောင့်အမကစက်ကြီးအောင်မြင်ဖို့အတွက်ကျွန်တော်တို့ဆက်လက်ပြီးတော့ဘိုင်ဝန်ပူပေါင်းဆောင်ရွက်သွားကြဖို့ပဲတက်တော်လုပ်ပါမယ်ကြားလို့ပါ။ကောင်းပါတယ်။ဒီစပါဟောက်ကိုရမယ်ပြောရအောင်။ဟုတ်ကဲ့ပါ။ဟာဟုတ်ကဲ့။ဟိုကျွန်တော်တို့ကလည်းဒါဟိုအမကန်လုပ်ငန်းကိုကျွန်တော်တို့ကလုပ်နေရတဲ့လောကတွေကလာနေရတဲ့ဒီလိုကျွန်တော်တို့မြန်မာနိုင်ငံမှာလည်းဆက်လက်ပြီးတော့အောင်မြင်အောင်လုပ်သွားဖို့လည်းကျွန်တော်တို့အစီအစဉ်အများကြီးဆွဲပါတယ်သူသဖြင့်ကျွန်တော်တို့အတင်းအဖွဲ့အနေနဲ့လည်းကျွန်တော်တို့ရှိပါတယ်ဟိုအမကန်အတင်းဆိုပြီးတော့ကျွန်တော်ထောင်လာတာလေးရှိတယ်ပေါ့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ဒီပြည်တွင်းကုမ္ပဏီဒါမှကနောက်ပိုင်းရလို့ရှိရင်နိုင်ငံခြားကုမ္ပဏီရအစကျွန်တော်တို့ပါဝင်လုပ်ကိုင်နိုင်ဖို့ရဖို့ပြောပါတော့ဒါလည်းအလုံးကျိုးပန်းဆောင်ရွက်သွားပါမယ်သူသဖြင့်ဒါကတော့ဟိုကျွန်တော်တို့ခုနပြောလို့ကုမ္ပဏီချင်းချင်းရှင်ပြန်တာတစ်ပိုင်းပေါ့နော်အဲဒုတိယတစ်ပိုင်းကတော့ကျွန်တော်တို့အိုးရေးကြီးတာကအလုံး stakeholders တွေပေါ့နော် stakeholders ကကျွန်တော်တို့ကုမ္ပဏီတွေမဟုတ်ဘူးကျွန်တော်ကလည်း regulator တွေရောပြည်သူလူထုတွေရောအလုံးပူးပေါင်းပါမှာဆောင်ရွက်မှာလာဒီအားမကန်စနစ်ကြီးကတိုးတက်လာမှာလို့တော့ကျွန်တော်တို့ယုံကြည်တယ်။ဒါနဲ့မကအောင်ကျွန်တော်တို့အခုလိုပေါ့နော်ကျွန်တော်တို့ဒီအားမကန်ကိုပြန်ပွားဖို့တိုးတက်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ဟို company တွေကလည်းလုပ်တာတစ်ပိုင်းပြီးရင်ခုနကဟိုအခုဒီကျွန်တော်တို့ကုတီရတို့ကျွန်တော်တို့ဒီ
media bind a no pido to piduria, the gay pioma, piome, tuime, canzayame, jo canzame, epidogen, dario along wine sunu jamme, his or in da, bovido, a dibina mudura, bovice la jamme, idol legendaro, the guna bidare, no, who amagan epatade, nibina yame, through gagway yame, being the 2 months sent, guna bere time ye, no so, the manai neo, tobido, or a chobume, his erosion, da come, da ho society, the cubo, no, don't name mao. ဖွဲ့စည်းတူထောင်တယ်မဟုတ်လားကျွန်တော်အနေနဲ့မြင်ပါတယ်ဟုတ်ကဲ့ပြောပါရမှာဟုတ်ကျွန်တော်ထင်တာတော့ကျွန်တော်တို့အခုဒီနေ့လို့ session အရာတွေနောက်ပြီးတော့ဒီအမကန်ပေါ်မှာဖြစ်နေတဲ့မစ်ကွန်ဆက်ရှင်တွေကိုကျွန်တော်တို့တဖြည်းဖြည်းနဲ့မီဒီယာတဆင့်လဲကျွန်တော်တို့ဟိုပြန်ပြောရှင်းပြပေးဖို့လိုလိမ့်မယ်အဓိကနောက်တစ်ခုကကျတော့ဒီအမကန်ရဲ့ဒီနေ့ကျွန်တော်ပြောရတဲ့တကယ်အရေးကြီးတဲ့အချက်တွေပေါ့နော်အဲ့တော့ဟိုကျွန်တော်တို့ထင်တာတော့ဒီ profit driven community တခုဆိုပြီးတော့ကြည်တာတက်စားလို့ရှင်ကျွန်တော်ထင်တာအမကန်ကကခုနအငယ်ခုညွန်ပြောသလိုပဲကျွန်တော်တို့ဒီနိုင်ငံကိုနေရှင်ဘီလဒင်းနေရာမှာကျွန်တော်တို့ကတစိ့ဒီဖိုင်းဆိုတာတော်တော်ကြီးမားတဲ့တစိ့ဒီဖိုင်းထဲမှာကျွန်တော်တို့ပါဝင်မယ်လို့ကျွန်တော်ယူဆတယ် capital injection ကျွန်တော်တို့ကုမ္ပဏီတခုချင်းစီမှာလည်းထည့်ထားတဲ့ capital တွေကလည်းတော်တော်များတယ်များတဲ့ဒီ capital တွေကလည်းကျွန်တော်တို့နောက်ခုပေါ်နောက်တစ်ခုကတော့ကျွန်တော်တို့ expansion များရဲ့စီမှာကျွန်တော်တို့ဒီအလုပ်ကိုင်ခွင့်လန်းနေကျွန်တော်အများကြီးဟောထုတ်ပေးနိုင်တယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ဒီပြည်သူလူထုကိုလည်းကျွန်တော်တို့ဒီဝန်ထမ်းတွေကိုလည်းကျွန်တော်ဒီထက်ပို့ပြီး capital development human capital development နဲ့ training တွေအများကြီးကျွန်တော်ပေးသွားနိုင်တယ်စီမှာနိုင်ငံတော်တနေ့ရတစ်ထောင်တနေ့ရနေကျွန်တော်ပံ့ပိုးတယ်ဒီဘက် financial buy မှာဆိုလဲကျွန်တော်တို့ဒီရရတဲ့ premium တွေ ကျွန်တော်တို့ရရ investment တွေကို government bond ကနေတစ်ဆင့်ဒီမြန်မာနိုင်ငံမှာရှိတဲ့ infrastructure တွေ nation building ဘိုင်းမှာကျွန်တော်တို့ တစိ့တနေရာနေတော်တော်များများပါဝင်နိုင်မယ်လို့ကျွန်တော်ယူဆတယ်အဲ့တော့နှစ်ဖက်လုံးကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့အမကန်ရဲ့ဟိုဘယ်လိုပြောမလဲရိုးဝါနိုင်ငံတော်တက်ကောပြည်သူလူထုတက်ကောကျွန်တော်တင်စတိတ်ဟိုလ်ဒါတွေတက်ကောရေးကြည့်ရလို့ထင်တယ်ဒီမက်ကနီဇမ်တစ်ခုကိုကျွန်တော်ဆက်စိန်နေဘဖြစ်ဖို့လုပ်မယ်လို့ထင်တယ်ဘာကြောင့်လဲဆိုတော့ risk က financial risk ကိုကျွန်တော်တို့ reputation risk ကဒီ market ထ
di financial planning ma aye ji la bi lu dai ya ni dai ho risk ni paung song ne twei chi ni ya de twa chano tin na di amagan ho de kya aye ji de kan na de khu ni ne life ye tru de life ye de sai de bai ni ne yu sa ho tu mya nai ngan lo be lo wa la bi lo chano yu sa ba le mya chesu ba ho ho pyo bi ba ho le ba chano a ne ne ho a che kan the most basic form of di jema yi amagan ro chano di ko plan ni ba ri mo wa raw thao chano a ne so na le tin tin ta kha ro 6 la ta kha ro ko ba jema yi sip bo no sipo da ma le di ko chano ro a yan chi ma ma phan mi wa ho ho cancer so yin le tin ma chano ne sin ne ne sin lo 6 la ta kha ro se stage a ne ma phan twei nai le naw bu cha ro chano ro case di di na long khwe sa de case ya cha ro di lu ji bai ni paw no ho negative tat pi ro a yan mo la pi ma se yo ya pi ro ma ha လုံးတန်ခွဲရမယ်ဆိုရဲဟာတကယ်လို့နှစ်စင်တာကျွန်တော် echo တော့ဒီ stress test တော့လုပ်ခဲ့တာတွေတွေ့မှာမဟုတ်ဘူးဆိုတော့ဒါကတော့ဒါအခြေခံအဖြစ်ဆုံးကျန်းမာရေးအာမခံပေါ့ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီအာမခံနဲ့အဲ့လိုသွားနေတယ်ဆိုရင်တော့ of course ဒီဒီကျွန်တော်တို့နိုင်ငံတော်ကလည်းကျွန်တော်ဖြစ်စေချင်တာကတော့ဒီ screening test တွေတော့ဒီသိန်းကောင်း cancer screening test တွေဘာလို့သိမရှိပါဘူးဒီနိုင်ငံ nation wide screening test တွေလုပ်ပေးဖို့နောက်ပြီးတော့ဒီကျွန်တော် health insurance package တွေမှာလည်းကျွန်တော်နှစ်စဉ် like health check up package တွေလုပ်ပေးဖို့ now at least ကျွန်တော်တို့ဒီအနည်းဆုံး blood test လောက်တော့လုပ်ပေးပါတော့တကယ်လို့ထပ်တွေးတော့မှကျွန်တော်ပန်ပြောင်းကြည့်တာတော့ CT scan တော့ပါတော့သုံးဆိုတော့အဲ့လိုမျိုး plan တွေလို့ထည့်ထားရဆိုတော့ကျွန်တော်တို့ရဲ့ဒီအနာဂတ်ကမြန်မာပြည်ကျန်းမာရေးအခြေအနေနဲ့ကျွန်တော်ရဲ့ဒီမြန်မာပြည် health ကပို့ပြီးတော့ကောင်းလာမယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကျေးဇူးပါဟုတ်ကဲ့ပါအဲ့ဒီနေ့ပေါ့နော်ဒီမြန်မာတိုင်း TV ကတင်ဆက်တဲ့အမကန်ဆွေးနွေးပွဲမှာပေါ့နော်အပေါ့ဦးပေါင်းပေါင်းပေးတဲ့ဒီ IK Visa ကအငယ်ဦးညွန်မြင့်ရောဒီဘက်ကောက်တယ်လိုက်ကကိုရံပိုင်ရောအေရမြန်မာကကိုမြင့်မြင့်တို့ရောဒီပင်လုံးစေအောင်အစုကကိုကောင်းမြတ်အားလုံးကိုကျေးဇူးတင်ပါတယ်